Leave your little now my way. Says I'm lonely, mean to come by little. အားလုံးမင်္ဂလာပါ slide မှာ slide အခု master မြန်မာရဲ့ random FFF question လေးဖြေဖို့ရောက်ရှိနေတာဖြစ်ပါတယ်ကဲစလိုက်အောင် M slide အရငွေကြီးကတော့အရန်ရေးကြီးရဲ့အရာလို့တော့ဟိုထင်တော့ထင်တယ်ဟိုတချို့တွေကအချိန်ကြီးပိုင်းဝယ်လို့မရဘူးပြောရဆိုပေမဲ့ပတ်စံရှိနေတော့ဟိုကို့အများကြီးကူလုပ်ပေးတဲ့လူတွေဟိုဘေးနားမှာထားရဆိုရင်တော့အချိန်ကတော့ပိုတော့ထွက်လာနိုင်တယ်ပေါ့နော်ဒါပေမဲ့ငွေနဲ့ဘေးဝယ်လို့များအရာတွေကတော့ဆိုင်ထင်တော့စစ်မှန်တဲ့အချစ်ချင်းပြီးတော့ဒီလိုစစ်မှန်တဲ့ friendship ပေါ့နော်တကယ်ချင်းမှာဆိုလဲအဲဒီငွေကြီးရပေါ့နော်တကယ်စစ်မှန်တဲ့ friendship ကိုအဲမရနိုင်လို့ထင်တယ်ပေါ့နော်ပြီးရခါကျတော့အလိုတယောက်တယောက်နှွေးထွေးမှုနားလည်မှုတွေအဲ့အရာတွေကတော့အလိုငွေကြီးနဲ့ဘေးဝယ်လို့များလို့ထင်ပါတယ် WHey, and be a W. So, I'm here to look at makeup day, right? So, makeup, again, cosmetic day, again, check day. So, I'll try to dye, you know, so I...ငငယ်ရောဆိုပို့ဆိုရဲအဲ့လိုထွက်တိုင်းဒီလို eye shadow palette palette ဆိုထွက်တဲ့အကုန်လုံးဝယ်စုရပါတော့အခုထိလည်းအရန်နှခမ်းကြီးဆိုလဲဟိုတွေ့တိုင်းထွက်တိုင်းဝယ်ချင်နေတော့မှဒါပေမဲ့အခုတော့နည်းနည်းတော့ short ပါတယ်ဒါပေမဲ့အမြဲတမ်းအမြဲတမ်းလိုချင်နေရတော့ makeup တွေပါပဲL ဆွမ်းနိုမီသားစုကပေါ့နော်အန်တယ်မာနေရပေါ့နော်ကောတောင်းအောင်ဆိုတော့ဆွမ်းနိုငငယ်လေးကသူငယ်တန်းနဲ့ဆွမ်းအားမိဘရင်နဲ့ခွဲပြီးတော့ရန်ကုန်မှာကျောင်းမှာတက်လာဆိုတော့လုံးလေးဖြစ်တဲ့ခိုင်လည်းရှိရဲဟိုမောင်နှမရဲလည်းခုရန်ကုန်မှာမရှိပေါ့နော်သူတို့လည်းကျောင်းနေပါတယ်သွားတက်နေကြတာဆိုတော့အိမ်မှာဆိုလည်းဟိုတယောက်တည်းဖြစ်တဲ့ချိန်ညားရဲအဲ့ဆိုတော့လုံးလေးဖြစ်တဲ့ချိန်နေတော့တော်တော်များများရှိရဲဒါပေမဲ့ဆွမ်းနိုမီသားစုကနည်းနည်းနှွေးထွေးတယ်ဆိုတော့အများကတော့ contact တော့ရှိနေပေါ့နော်ဒါပေမဲ့ physically လူကတော့အများတယောက်တည်းဖြစ်နေရများရဲအဲ့လိုချိန်နေဆိုလို့ရှိရင်တော့တော်တော်များများတော့ဆွမ်းလည်းဟိုကိုကြိုက်တဲ့ຢາလေးပေါ့နော်တချင်းဆိုရဲဒါမှမဟုတ်ရရှင်အဲ့လိုအားစားလုပ်တယ်အဲ့လိုမျိုးအားလေးနဲ့ပဲအကုန်ဆုံးဖြစ်တာများပါတယ်အဲ့ဆိုရင်နောက်တစ်ခုကြည့်မယ်နော် R ထွက်ပြေးတော့မထွက်ပြေးဘူးသေးဘူးပေါ့နော်ဒါပေမဲ့ထွက်ပြေးခြင်းနဲ့ခိုက်တက်နေတော့အများကြီးအဲကြုံရတာပေါ့နော်အခုဟိုအလုပ်တွေလုပ်လာဆိုပိုကြုံရတယ်အဲ့လိုအရန် pressure stress တွေများခါကျဘာမှမလုပ်ချင်ပဲအဲ့လိုကောင်းပစ်ချပြီးတော့ဘူးမှမသိရနေရအဲ့လိုမျိုးထွက်သွားခြင်းနဲ့ချိန်တော့ခဏခဏတော့ဖြစ်တယ်အဲဒါပေမဲ့အခုတည်းရောမထွက်သွားဖြစ်သေးဘူးအဲစူးစမ်းပြီးတော့ရုံးကန်လှူရှာနေရုံပဲပေါ့နော်အဲ့ဆိုရင်နောက်တစ်ခုကS Soulmate ကို Blue Day Reference မှာ Soulmate ဆိုတော့ဆွဲရဲ့ဘဝမှာကြုံလာမဲ့ခက်ခဲတွေအောင်မြင်မှုတွေပျော်ရွှင်မှုတွေဝမ်းနည်းမှုတွေအကုန်လုံးကိုအဲနှစ်ယောက်တူတူနောက်ဆုံးဒီတိတ်ဝါးအထိပေါ့နော်တူတူဖြတ်ကျော်နိုင်မဲ့လူတစ်ယောက်လို့ဆိုင်ရတော့အတိတ်ပဲဖွဲ့ကြမှာလေ။အဲ့ဆိုရင်နောက်တစ်ခုပြမယ်။ဆက်ပါ။အဲဆိုင်ရဇိုဒီယက်ဆိုင်က Aries ပါ။အဲဆိုင် March Aries ပေါ့နော်။ Aries ကအဲဆိုင်ကတော့အဲ့လို Astrology ရောတအားကြီးတော့ဖတ်ပြီးတော့သိပြီမလေးလာဖြစ်ဘူးဒါပေမဲ့တခါတလေကြော်တော့ဖက်ဖြစ်တယ်ဖက်ဖြစ်တဲ့ခါကျတော့အဲ့လို Aries ကသူ့ရဲ့ကောင်းတဲ့ຢာလေးတွေပေါ့နော်အဲ့လို strong ဖြစ်တယ်ပြီးတော့ leader လုပ်နိုင်တယ်အဲ့လိုဟာလေးဖက်တယ်ဆိုတော့ကိုကအဲ့လိုအဲ့ဟာလေးကခွန်အားတော့ဖြစ်စေရပေါ့နော်ဒါပေမဲ့တခါလေကြာလဲအဲ့လိုဒေါသကြီးရဲ့ဘာညာအဲ့လိုမျိုးတွေရေးထားဟာလေတချို့ဟာမှန်တယ်ပေါ့နော်အဲ့လေးတော့တိုက်ဆိုင်ပါတယ်ဒါပေမဲ့အားကြီးတော့ဟိုဖက်ဖြစ်တယ်လို့မဟုတ်တော့အရင်ကြီးတော့တိတ်တော့မသိပါဘူးအဲ့ဆိုရင်နောက်ခုရေးပါမယ် why ငွေညွှန်ပြစင်မှာတော့ဆိုင်ကဒီဘဝမှာဒီတစ်ခါပဲသက်ရှင်ရယူလို့ဆိုတော့တည့်ရတိုင်းပဲကိုနောင်တမရချင်ဘူးပေါ့နော်မရချင်တော့ကျွန်တော်ကိုဖြစ်ချင်တာလုပ်ချင်တာရောကိုငယ်တုန်းကတိတ်ပြီးတော့မစဉ်းစားဖြစ်တော့ပေါ့နော်လုပ်ဖြစ်တယ်ပြီးတော့ကိုဖြစ်ချင်တဲ့အိမ်မက်ကိုပေါ့နော်အိမ်မက်ကိုရအောင်ကောင်းထည့်ဖို့မယ်ဆိုပြီးတော့အဲ့လိုပဲစဉ်းစားပြီးတော့လုပ်ဖြစ်တယ်နောက်နှစ်30လောက်မှာပြန်ကြည့်လို့ရှိရင်လည်းငါငယ်တုန်းမှာငါအကုန်လုံးလုပ်လိုက်ရပါလားဆိုပြီးတော့အဲ့လိုလေးဖြစ်ချင်တဲ့အတွက်ကြောင့်မလို့အိမ်မက်ကိုတော့ follow လုပ်တယ်ပြီးတော့ဖြစ်ချင်တာအကုန်လုံးလုပ်ဖြစ်ပါတယ်အဲ့ဆိုရင်နောက်တစ်ခုပါဘဝမှာ adventures အဖြစ်ဆုံးချိန်ဆိုတော့ high school ပြီးတော့တယောက်တည်းနိုင်ငံခြားမှာကျောင်းသွားတက်တဲ့ချိန်ဖြစ်မယ်ထင်တယ်အဲ့ချိန်ကတော့ကိုယ့်ဘက်ကိုတယောက်တည်း
session ni pon, session ni so aku bawa dia out eh, kena lumishi ya pon, mita tu ibarat lumishi ni ngan mah tu, Singapore mah tata kira apa, Singapore mah dia out eh tata kira, eh cina lo, tu dolio, aku dah tu susah pon, wish aku mahu dia, salo aku bawa dia out eh, kan sih lumiu hai dia out eh, takah mah ini mah so, mita ni ni ya so, aku lo bukan lumishi pon, aku mah jauh dia out eh, kong lo wae, biar emah lini lau ni kaya so, eh cina lo so ada, dene susah eh lo cina pon. Ada nak huruf apa me? H. So anda semasa belajar jenis apa? Kita tu ni dulu konsong aja cengye, biar aku pesen ni, emak tu kuku amian lah eh, aku pesen ni emak dah amian lah cengye, so anda dekau semasa belajar muka no. Kali jauh cengye so anda lu bayar dua klub di tay, eh dua so anda dah kenal dia belajar muka, tapi dekau dekau, ngah yang belajar lu kena saya cengye, so aku nak belajar dia, tapi no kita tu ni dulu ni aja cengye, aku pesen ni emak dah ni, emak dia pesen tay cengye bo. Okay, asal no, nasun huruf apa me? Nak lihat apa sih? Cuba. Kau mula naik ni, yang jima kita rasain jombu deh buat no, dah macam jombu lucu no. Kau lama kan naik untuk memang lucu, nampak macam ni no. Kau lalu biro, eh lucu buat no. Di sini buat ni, tengok lagi macam tengok lagi lucu. Lalu new deh lembu tarian lucu buat no. Baik kau tuan pulau ni so, lembu lembu taro, lembu taro ni kau lalu macam dah macam kau buat ni le, eh lucu biar macam teru. Kongong tu ni satu pihak biro ni, ni pihak macam mana? Okay, aku random alphabet question ni lepas online so, saya ok, sambil cipilu, jadi macam mana? Dah.